အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကို PUBG Mobile ရဲ့ Achievement Mission အသစ်တစ်ခုဖြစ်တဲ့ Overworld The Encounter Achievement Mission ကိုဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်ကျွန်တော် Reward တွေကတော့အလောက်ကြီးစိတ်ဝင်စားစရာမကောင်းပါဘူးဘာတွေရရှိမလဲဆိုတော့ Classic Great Coupon Scrap 3ခုနဲ့နောက်တစ်ခုအရေးကြီးတာကတော့ Achievement Point 10 Point ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီ Achievement Mission ကိုဘယ်လိုဖြည့်ရမလဲဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာimpressive okay ဒါဆိုကျွန်တော်ပထမအဦးဆုံးတကယ်ကျွန်တော်အနေနဲ့ mission နဲ့ဝင်ပေးပါဗျာအဲ့ဒါပြီးကျွန်တော် achievement နဲ့ဝင်ပေးပါအဲ့ဒါပြီးကျွန်တော်အောက်ဆုံးအကွက်ထဲဝင်ပေးပါဗျာဒီလိုမှကြည့်မယ်ဆိုရင်ဒီမှာတကယ်ကျွန်တော်အနေနဲ့ overworldy encounter ဆိုရင်မှ achievement mission အသစ်တစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်အသစ်ရလို့တော့မဟုတ်ပါဘူးဒါကျွန်တော်ဒီတစ်ခါထွက်ရှိထားတဲ့ update နဲ့အတူထွက်ရှိထားတဲ့ achievement mission ပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ဒီ achievement mission ကိုကြည့်မယ်ဆိုရင်အပိုင်းနှစ်ပိုင်းခွဲထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်ပထမတစ်ခုကတော့မေလ17ရက်နေ့ကနေဇွန်လ10ရက်နေ့အထိသွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဇွန်9ရက်နေ့ကနေဇူလိုင်5ရက်နေ့အထိသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပြောတဲ့အတိုင်းပဲ reward တွေကိုကြည့်မယ်ဆိုရင်စိတ်ဝင်စားစရာအလောက်ကြီးမကောင်းပါဘူး classic great coupon scrap 3ခုနဲ့အဓိကအရေးကြီးတာတော့ကျွန်တော် achievement point 10 point ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် mission တွေကြည့်မယ်ဆိုရင်ကျွန်တော်တော့ဖြည့်ပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့တကယ်ချင်းတော့ကျွန်တော်ဘယ်လိုဖြည့်ရမလဲဆိုတာကျွန်တော်ဖော်ပြပေးပါမယ်ဗျာ mission ဘယ်နှခုရှိလဲဆိုတော့တစ်ခုနှစ်ခု3ခု4ခု5ခု6ခုစုစုပေါင်းကျွန်တော်ခုနှစ်ခုရှိတာပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ချင်းတော့အနေနဲ့လက်ရှိ mission 4ခုကိုဖြည့်လို့ရတာဖြစ်ပါတယ်ကျန်ရှိတဲ့ကျွန်တော်3ခုကိုတော့ဇွန်လ9ရက်နေ့ကနေစပြီးမှဖြည့်လို့ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် achievement mission ကိုဘယ်မှာဖြည့်ရမလဲဆိုတော့တကယ်ကျွန်တော်အနေနဲ့ဒီကကျွန်တော်မြေပုံရွေးတဲ့နေရာထဲဝင်ပေးပါအဲ့ဒါပြီးကျွန်တော် Irangal မြေပုံဆိုးရမှာဖြစ်ပါတယ်ဒီလိုမှတကယ်ကျွန်တော်အနေနဲ့ solo duo squad ကြက်တာဆိုးလို့ရပါတယ် TPP FPP ကျွန်တော်ကြိုက်တာဆိုးလို့ရပါတယ်ဗျာဒီမှာကျွန်တော်ဘာဆိုးရမလဲဆိုတော့ဒီကကျွန်တော် Godzilla mode Titan strike mode ကိုတကယ်ကျွန်တော်အနေနဲ့ဆိုးရမှာပဲဖြစ်ပါတယ်ဗျာဒီထဲမှာကျွန်တော်အမှန်ကြီးထည့်ပေးပါဒီ mode ကိုဆိုးရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပထမတစ်ခု mission ကိုကြည့်မယ်ဆိုရင် eliminate six creature from the hollow earth ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဒါတော့ဘာလဲဆိုတော့တကယ်ကျွန်တော်အနေနဲ့ Irangal မြေပုံ Godzilla mode ဆိုးရမှာဖြစ်ပါတယ်အဲ့ထဲမှာကျွန်တော် creature တွေရှိပါတယ်ဗျာဘယ်လိုနေရာမှာရှိလဲဆိုတော့တကယ်ချင်းတော့မြေပုံဖွင့်လိုက်ပြီဆိုရင်ဒီမှာကျွန်တော်အနီရောင်အပြာရောင်အစိမ်းရောင်ဆိုရင်မှာဒီကကျွန်တော်နေရာ၃နေရာတွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီနေရာတွေမှာဒီကကျွန်တော် creature တွေရှိတာဖြစ်ပါတယ်အကောင်တွေရှိတာပဲဖြစ်ပါတယ်ဗျာဒီက၃နေရာကျွန်တော်ဘယ်လိုကွာလဲဆိုတော့အနီရောင်နေရာတကယ်ချင်းတော့နေရာသွားတယ်ဆိုရင်တော်တော်လေးကျွန်တော်အကောင်တွေကစိုးပါတယ်အကောင်လည်းများပါတယ်နောက်တစ်ခုအပြာရောင်နေရာသွားတယ်ဆိုရင်တော့အကောင်ကလည်းအလက်ရှိပါတယ်နောက်ဆုံးတကယ်ချင်းတော့အနေနဲ့အစိမ်းရောင်နေရာသွားတယ်ဆိုရင်တော့အကောင်ကနည်းပါတယ်တော်တော်လေးကိုလွယ်ကူပါတယ်ဗျာတကယ်ချင်းတော့ကြိုက်တဲ့နေရာသွားလို့ရပါတယ်အဲ့မှာသွားလိုက်ပြီဆိုတော့တကယ်ချင်းတော့နေရာဒီကကျွန်တော် creature အကောင်တွေကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီအကောင်တွေကိုတကယ်ချင်းတော့နေရာပြစ်ပြီးတတ်ရမှာဖြစ်ပါတယ်ဒီအကောင်တွေကိုကျွန်တော်ပြစ်တဲ့အခါလဲတကယ်ချင်းတော့နေရာဒီအကောင်ကိုကျွန်တော်လက်နဲ့ကာတာမျိုးရှိပါတယ်ကာတဲ့အခါမပြစ်ပါနဲ့ဗျာလက်ဖွင့်ပြီဆိုရင်ပြစ်ပါဒီလိုမှကျွန်တော်ဒီအကောင်လေးကလည်းကျွန်တော်တော်တော်လေးကို damage ပေးနိုင်တာပဲဖြစ်ပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်ဒီလိုအကောင်ပေါ့ဗျာတကယ်ချင်းတော့နေရာစုစုပေါင်း6ကောင်တတ်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်ပြောစရာရှိတာတပွဲထဲမှာ6ကောင်တတ်ရမှာလားမလို့ပါဘူးတကယ်ချင်းတော့နေရာကျိုက်တလောက်ပွဲဆော့လို့ရပါတယ်အကုန်လုံးကကျွန်တော်ကောင်ဖြစ်မှာပဲဖြစ်ပါတယ်ဒီလိုမှကျွန်တော်ကတော့ solo ဆော့ရင်မှ achievement mission ဖြည့်ထားတာဖြစ်ပါတယ်ဒါပေမဲ့တကယ်ချင်းတော့နေရာ duo တို့ squad တို့ဆော့ရဆိုရင်တခုပါ3ထားဖို့လို့လဲဆိုတော့ကိုကလည်းအကောင်ပြစ်တယ်ဒီမှာကျွန်တော်ကိုရဲ့ teammate ကလည်းအကောင်ပြစ်တယ်ဆိုရင်နောက်ဆုံးကျွန်တော်ဘသူကြည်စံအကောင်ထိလဲသူကကျွန်တော်ဒီမှာကျွန်တော် kill ရရှိတာပဲဖြစ်ပါတယ်ဗျာဒါတော့တကယ်ချင်းတော့နေရာတိထားဖို့လိုပါတယ်ဗျာ okay ဒါတော့ကျွန်တော်ပထမတစ်ခု mission ဖြစ်ပါတယ်နောက်တစ်ခု mission ကိုကြည့်မယ်ဆိုရင်တော့ use six titan crystal ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဗျာဒါတော့ဘာလဲဆိုတော့တကယ်ချင်းတော့နေရာဒီကကျွန်တော် Irangal မြေပုံ Godzilla mode မှာပေါ့ဗျာဒီကကျွန်တော် Godzilla အနောက်လိုက်သွားရမှာဖြစ်ပါတယ်ဒီလိုမှကျွန်တော်ကြည့်မယ်ဆိုရင်စာတန်းတစ်ခုပေါ်လာမှာဖြစ်ပါတယ်ဘာလဲဆိုတော့ဒီက Godzilla energy crystal လေးကို release လုပ်ပြီးဆိုပြီးမှပေါ့ဗျာအဲ့အချိန်တကယ်ချင်းတော့နေရာဘာလို့ဖို့လဲဆိုတော့ဒီက Godzilla ရဲ့ခြေအောက်မှာချီရမှာပဲဖြစ်ပါတယ်ဗျာသူကကျွန်တော်ခြေလန်းလန်းသွားမှာဖြစ်ပါတယ်အဲ့အောက်မှာရှိမယ်ဆိုရင်တကယ်ချင်းတော့အနေနဲ့ energy crystal လေးကိုတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့အစတုန်းကမသိပါဘူးလိုက်ရှာပါတယ်ဒီလိုမှကျွန်တော် Godzilla away တိရောက်သွားတဲ့အထိကျွန်တော်လိုက်ရှာပါတယ်ဗျာမရှိပါဘူးဒါပေမဲ့ကျွန်တော်ဘယ်နေရာမှာရှိလဲဆိုတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲစာတန်းပေါ်လာပြီးဒီလိုမှကျွန်တော် Godzilla ဘယ်နားမှာရှိလဲအဲ့နေရာမှာပဲကျွန်တော် energy crystal လေးရှိမှာဖြစ်ပါတယ်ဗျာဒီလိုမှကျွန်တော် energy crystal စုစုပေါင်း6ခုကိုကောက်ရမှာဖြစ်ပါတယ်ကောက်ပြီးမှလည်းကျွန်တော်အသုံးပြုရမှာပဲဖြစ်ပါတယ်ဗျာကျွန်တော်အခုပြပောက်တယ်တကယ်ချင်းတော့အနေနဲ့ energy crystal 6ခုကိုကျွန်တော်ပြပောက်ရမှာပဲဖြစ်ပါတယ်ဗျာကောက်ယုံနေတော့ဒီရဲ့ mission က complete မဖြစ်ပါဘူးဗျာဒီလိုမှကျွန်တော်စုစုပေါင်းဒီရဲ့ကျွန်တော် energy crystal တနည်းအားဖြင့်ဒီရဲ့ကျွန်တော် titan crystal 6ခုကိုတကယ်ချင်းတော့အနေနဲ့အသုံးပြုရမှာပဲဖြစ်ပါတယ်ဗျာဒါမှသာတကယ်ချင်းတော့ mission complete ဖြစ်ပါလိမ့်မယ်ဗျာဒီလိုမှကျွန်တော်နောက်တစ်ခု mission ကိုကြည့်မယ်ဆိုရင်တော့ enter a destroy camp one time ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဒါကတော့ဘာလဲဆိုတော့တကယ်ချင်းတော့အနေနဲ့ဟောဗျာ Godzilla ဖျက်ဆီးသွားတယ်ဒီရဲ့ apex tower တွေကို game ထဲမှာတွေ့မြင်ရမှာဖြစ်ပါတယ် Godzilla သွားတဲ့လမ်းကြောင်းတစ်လျှောက်မှာကြီးကြီးပါဒီရဲ့ကျွန်တော် apex tower တွေ
ရှိပါတယ်ဗျာဒီတာဝါတွေမှာတကယ်ကျွန်တော်အနေနဲ့တစ်ခါဝင်ရမှာပဲဖြစ်ပါတယ်ဗျာတစ်ခါဝင်လန့်ရရဖြစ်ပါတယ်တကယ်ကျွန်တော်ဘာမှလုပ်စရာမလိုပါဘူးတခြားကျွန်တော်ရန်သူတွေပါလက်သက်စရာမလိုပါဘူးဒါပေမဲ့ကျွန်တော်တစ်ခုပါသတိထားရမလဲဆိုတော့ဒီကကျွန်တော်တာဝါတွေဝင်တဲ့အခါပေါ့ဗျာမပြတ်စီရင်တာဝါတွေဝင်နေဆိုရင်တော့ mission က complete မဖြစ်ပါဘူးဗျာဒီလိုမှ Godzilla သူသွားတဲ့လမ်းကြောင်းတစ်လျှောက်မှာဒီကတာဝါတွေကိုဖြူသွားပါလိမ့်မယ်တကယ်ကျွန်တော်အနေနဲ့အတာဝါတွေကိုဒီကကျွန်တော် Apex တာဝါတွေကိုတစ်ခါဝင်ပြီးပါဗျာဒါဆိုကျွန်တော်ဒီ mission ကလည်းအလွယ်တကူ complete ဖြစ်သွားပါလိမ့်မယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဒါတော့ကျွန်တော်ဂျွန်လ9ရက်နေ့မှာမဖြစ်လို့ရမှာဖြစ်ပါတယ်ဒီကကျွန်တော် Instagram နဲ့ပတ်သက်ပြီးမှာပေါ့ဗျာဒီမှာကျွန်တော်3ခုလုံးတကယ်ကျွန်တော်အနေနဲ့ဂျွန်လ9ရက်နေ့ရနေမှာဖြစ်လို့ရမှာဖြစ်ပါတယ်ဗျာဒါဆိုကျွန်တော်နောက်ဆုံးတစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဒီက Titan Less Stand ကိုအစအဆုံးကျွန်တော်တစ်ခါဆိုးရမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် Godzilla နဲ့ကောင်နဲ့ Mecha Godzilla နဲ့ fight တဲ့တကယ်ကျွန်တော်လည်းဆိုးပြီးကြပြီဆိုတာသိကြပါတယ်ဗျာဒီကကျွန်တော် mode ကိုပေါ့ဗျာတကယ်ကျွန်တော်အနေနဲ့အစအနေဒီမှာကျွန်တော်အဆုံးထိတပွဲပေါ့ဗျာဆိုးရမှာပဲဖြစ်ပါတယ်ဗျာဒါဆိုကျွန်တော်ဒီက mission ကလည်းအလွယ်တကူ complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ဂျွန်လ၈ရက်နေ့အထိပဲဖြစ်ပါတယ်ကျွန်တော်အခုဖော်ပြပေးတဲ့ mission ကဒီလိုမှကျွန်တော်တခြား mission 3ခုကိုတော့ကျွန်တော်9ရက်နေ့ချက်မှဒီက instant mode ထွက်လာတဲ့ရက်ချက်မှ video အသေးစိတ်တပိုးပြန်တင်ပေးပါမယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးရတဲ့ overworld the encounter achievement mission မှာပေါ့ဗျာဒီကကျွန်တော် mission တချို့ဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးတော်တော်လေးကိုနားလည်သဘောပေါက်သွားရည်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှက်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ